ที่ရမ်းတာနေတော့ရသမျှလက်နက်ရှိသမျှလက်နက်ကြီးတွေအကုန်ထုတ်ပြီးတော့မြို့ပြက်ပြက်ဤပြက်ပြက်လူဗလျောက်ပဲပြည်သူတွေဗနျောက်တေတီအရက်ဆက်ဆုံးအစွမ်းကုန်အဆိုးအဆုံးနှိမ့်နှင်းဟိုဟာတွေကိုလှုပ်လာပါတယ်မင်းအောင်လိုင်းရဲ့ဒီနောက်ဆုံးဘယ်လိုပြောမလဲတေခါတေချီပန်းကမရက်ဆိုတဲ့သဘောပေါ့နော်တေသားတေသားပြီသူချီပန်းတာမရက်သေးဘူးပေါ့အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။မြေပြပြပြနဲ့ရှင်ဆိုင်ကြုံတွေ့နေကြရတဲ့ကျွန်တော်တို့မြန်မာပြည်ကချစ်ခင်လေးစားတဲ့မိချင်းများအားလုံးအနေနဲ့ပြပြခင်လွတ်ပါစေ။စိတ်ကခွန်အားယုံကြည်ချက်ခွန်အားလူပိသားခြင်းနဲ့လူတယောက်ရဲ့တတဝါလောကကြီးအပေါ်မှာထားရှိတဲ့အမြင်သဘောထားလေးတွေမျှဝေခြင်းမှာတစ်စင်ပါလေယုံကြည်စိတ်လေးလူဘဝမှာကြုံလာတဲ့လောကဓာတ်တွေအပေါ်မှာဖြတ်ကျော်ခြင်းဆိုင်နိုင်စွမ်းအပြန်အလှန်မျှဝေယုံကြည်မှုတည်ဆောက်ရင်းနဲ့ကျွန်တော်တို့ဘာပြည်တော်စုနာဂတ်ကြီးကိုစံရနေရကတနေ့တော့ဝမ်းဝင်းကူညီကြမယ်ဆိုတော့ရည်ရည်ချေလေးနဲ့ကျွန်တော်တင်ဆက်ပေးပါမယ်အချင်းရတရွေပေါ့လေအခုကျွန်တော်ရဲ့လူပိသားကျင်တဲ့လူဆိုတဲ့ခေါင်းစဉ်လေးကိုတော်တော်များများမိတ်ဆွေများကောင်းသောအမြင်သဘောထားပေးပါတယ်ကျွန်တော်ရဲ့ခေါင်းစဉ်ကလူပဲဝါတူတယောက်ကိုမှပုခတ်ထိခိုက်စေတာမျိုးမရှိပါဘူးကျွန်တော်တို့အားလုံးဟာလူသားဘဝတွေရခဲ့ကြတယ်မွေးဖွားစဉ်ချိန်ကစပြီးတော့လူလောကထဲကိုရောက်တာနဲ့ကျွန်တော်တို့အားလုံးဟာအတိတ်ဒီအသက်ကကွာခြားမှုတွေဟာကျေးဇူးတင်ပါတယ်ကိုလင်းဦးကြီးဟုတ်ကဲ့ပါကျွန်တော်ကိုပြုပေးတဲ့ကိုလင်းဦးကျေးဇူးတင်ပါတယ်ကွာခြားခဲ့တဲ့အခြေအနေတွေကြောင့်တချို့ကရွှေစုံကိုက်မွေးတယ်လို့ပြောရတော့မွေးကြရပြေဆုံးတယ်တချို့ကြတော့လေမွေးကြရလောကရန်ခပ်ပြင်းပြင်းကြိုတယ်ပေါ့လေကျွန်တော်လို့ပေါ့ကျွန်တော်လို့ဆိုကျွန်တော်ပြောနေကျွန်တော်မေးပြောပြရတယ်ကျွန်တော်ကတခါလေးပြန်ပြီးဟောမွေးမွေးချင်းအမိဝမ်းအထွတ်ထွတ်ချင်းကျွန်တော်ကလောကရန်ခက်ချမ်းချမ်းနဲ့ရည်ဆိုင်ပြရတာပါလားအမိဝမ်းအထွတ်ကြရငင်းငင်းတသားနဲ့ဖဲမွေးရတော့လကောင်းဟိုစူပါမွေးရတော့လကောင်းစပရင်မွေးရတော့လကောင်းစီယုံရဲ့ face to face user ကြီးခင်းနိုင်မှုရမှာတော့လောက်ကျွန်တော်မွေးခဲ့ရတာမဟုတ်ဘူး။ဘာခင်းမှမရှိတဲ့အင်္ဂလိုသားကြံ့ကြံ့ကုပ္ပကြီးပေါ်မှာကျွန်တော်မွေးတဲ့ကျွန်တော်မွေးပြတဲ့လက်တွေအားလည်းမျက်စိရမမြင်။ကျွန်တော်ဆန်းနေကျွန်တော်တိုးထွက်လာပြီးတော့ဒိုးဆိုကြကိုကျမ်းမြေပေါ်ကြတန်ကြားမှကလေးလေးလိုက်ရှာပြီးတော့မှကလေးမွေးပြီဆိုတော့တိတာဆိုတော့ကျွန်တော်လောကရန်ကိုမွေးမွေးချင်းကစပြီးတော့ရင်ဆိုင်လာလို့လာပြီးဒီအခုမနေ့က28နှစ်ပြည့်မွေးနေ့ပေါ့နော်28နှစ်ပြည့်သွားပြီလောကရန်ခက်ကြမ်းကြမ်းရင်ဆိုင်ရတော့ Facebook ကကျွန်တော်ပိတ်ထားတယ်ကျွန်တော်စီယူနှကောင်းနဲ့ပုံနေတင်လို့တဲ့ကျွန်တော်ဘယ်သူတွေ why report ထုတ်လဲမသိဘူးကျွန်တော်ပိတ်ခံတာမနေ့ညကြမှာတက်တာအဲ့တော့မိတ်ဆွေအားလုံးကိုနှုံးဆက်လိုက်ရပါဘူးတခါမှလည်းကျွန်တော်မွေးနေ့ကောင်းကောင်းကင်္ဂလည်းအခုချိန်ကြီးမလုပ်ဘူးပါဘူး28နှစ်လည်းရှိပါပြီနော်ဒါလည်းဝမ်းမနေပါဘူးဘဝဘေးအခြေအနေမပြည့်စုံလို့သူများတွေလို့မွေးနေ့ဒီခန္ဓာကြီးဒီကြီးကျယ်ကျမတဲ့ချိန်လေးကျွန်တော်ပြုံးပြီးတော့ကြည့်မိပါတယ်။ဟိုဟောပါတော့မုဒိတာပွားတယ်ပေါ့။တို့ဘွားလေးတွေပြည့်စုံတာပြောစရာကောင်းပါလေ။တို့ဘွားမပြည့်စုံပေမဲ့တို့ပြည့်စုံတာကြည်နေပြောပါရဲပေါ့နော်။ဒါပါအဓိကတော့ကျွန်တော်တို့တိုင်းပြည်မှာအပြုံးစစ်စစ်နဲ့လူတိုင်းကိုပြုံးပြနိုင်ဖို့မျိုးလုံးကြည်ကြည်ကြီးနဲ့လူတိုင်းကိုကြည်နိုင်ဖို့ရဲရင်တဲ့နှလုံးသားနဲ့ကမ္ဘာလူသားတွေရှိတဲ့နေရာအနှံ့ပြားကိုကမ္ဘာလူသားဆိုတော့မြန်မာနိုင်ငံမဲ့ပါတော့เนาะသွားနိုင်ဖို့ဒါအရေးကြီးဆုံးပါပဲကိုယ့်ရဲ့တမိုင်းကြောင်းကိုတိဆောက်ဖောက်လုပ်ထားတဲ့လမ်းကြောင်းဟာကြောင်တန်းနဲ့ဖြူစင်နဲ့ရှင်းလင်းနဲ့ပွင့်လင်းနဲ့ရိုးရှင်းနဲ့ဆိုရင်ဘာမှပူပင်ဆိုးရိစရာအကြောင်းရှိပါဘူးเนาะကျွန်တော်ကတော့ကျွန်တော်တငင်ချင်းတွေဒီဘက်စင်တွေအကုန်လုံးပေါ်တယ်ဗျာဖြူစင်နဲ့ရဲရင်နဲ့ယူသားတဲ့စိတ်ထားတွေနဲ့တားကောင်းနေဖြူစင်ချင်းဖြူစင်နဲ့ရဲရင်နဲ့
ယူသားတယ်ဆိုရင်ဆိုတဲ့ခံချက်ကိုကျင့်သုံးနိုင်တယ်ဆိုတဲ့ယောက်ျားတွေဟာဘယ်လိုပဲဖြစ်ဖြစ်ဟိုလိုလိုလိုနေပြောတယ်ပေါ့ဗျာဘောကဖြူစင်းနေလိဖြူစင်းနေဆိုကြတဲ့ဟိုရှုပ်ထွေးတဲ့ရှုပ်ထွေးတဲ့မာယွင်းတဲ့အချက်လက်တွေမပအောင်တက်နိုင်သေးဘူးကျင့်တရားကိုဆောင်ထင်းလာနိုင်ရင်ဖြူစင်းမှုအလိုလိုရောက်တာပါပဲကျွန်တော်လည်းငယ်ဘဝဆိုးရဖြစ်ပါတယ်ဆိုးရဆိုတာသူများကိုယုံမာတာမဟုတ်ပါဘူးတက်စစ်20ဆိုတော့လေဗျလောကရန်စူးစမ်းသားရွယ်ဆိုတော့စိုးတာဘူးเนาะစိုးတာမိဘတွေရောအဲ့လိုမျိုးကအတင်းကြီးကြတယ်ပူဇော်တယ်ကိုရရမရှိကိုလိုချင်တာကိုမရမကတောင်းတယ်ဒါမျိုးပါပဲသို့တော့ဒီဘက်အတက်ကိုတတ်တာသူများကိုလိန်တာသူများကိုဒုက္ခရောက်လို့တာမျိုးတော့မလုပ်ခဲ့ဘူးလို့ထင်တာပဲဒါပေမဲ့ဒီခုချိန်ဒီပေါ့တက်20ယူကျော်လူလားမြောက်စရာစပြီးခုချိန်ဒီကတော့ကိုကူကိုလူမှန်းသိလာပြီအလူဖြစ်တဲ့အတွက်ကြောင့်တစ်ချက်ဒီလူစိုးဆိုးတဲ့လုံနဲ့ကောင်းတဲ့အလုပ်ဆိုရင်ကြားထဲမှာပါပါလေးပဲအလွာလေးကချားတာအဲ့တော့ကိုကအမြဲမပြတ်တတိနဲ့ထားပြီးတော့နေနိုင်မှကြိုးစားနိုင်မှဟိုဒီတမိုင်းမှားရွေးတဲ့ဘက်ကိုဖြောက်မသွားနိုင်တာပေါ့နော်အဲ့လိုမျိုးပါအဲ့တော့ကျွန်တော်ပြီးခဲ့တဲ့လူပိသလူကြောင်း shit အပိုင်း shit မှာကျွန်တော်ဗာဒီပြောခဲ့လဲဆိုတော့အဲ LeBron တော့ကိစ္စတွေပြုတ်တန်ယူရှေ့အကြောင်းတွေပါလိမ့်မယ်လို့ထင်ပါတယ်နော်ပြုတ်တန်ယူရှေ့အကြောင်းတွေပါလိမ့်မယ်လို့ထင်ပါတယ်အဲဆုံးစီနှစ်ပါပေါ့ဗျာဖြတ်တန်းခဲ့ရတဲ့ဘွားတွေကတော့အဆုံးပါပဲဟိုဒီကြားထဲမှာအဲဒီလွတ်လိုက်ကြီးကြောက်တိုင်းမာဘိုနီလာဘန်ညာတွေကလွတ်လိုက်ကြီးကြောက်တိုင်းကိုသွားပြီးတော့ကျွန်တော်ကလေးတွေကိုဖတ်ပြလွတ်လိုက်ကြီးကြောက်တိုင်းမှာရေးထားတဲ့လွတ်လိုက်ကျူပန်းခဲ့သောဖခင်ကြီးများကရည်မြော်ခဲ့တဲ့ပြည်ထောင်စုတိုင်းသားတရားလုံးပုံမှာထားရှိတဲ့လွတ်လပ်ခြင်းတန်းလူကြီးများချင်းပေါ့နော်အားလုံးအနှစ်သာရပြေပါလေစာဖတ်ပြဒါလည်းအဲ့ဒီဒိတ်ချင်းခေနော်အဲဒီကာလာကျွန်တော်တရားစွဲခံရပြန်ရောတော်တော်များများစူးစူးဝါးဝါးတွေကျွန်တော်ကြုံရပါတယ်တော်တော်အဲ့ချိန်မှာကျွန်တော်ကဇွဲမလျှော့စစ်တပ်ကရဲဘော်ဘာဖြစ်ပြောကျွန်တော်တို့တွေပြတ်တော်ရင်းနီလန်ကျွန်တော်တွေကပြတ်တော်ပေါ်စီလေးပေါ့ဗျာဥဒိတ်ချင်းနဲ့ခေနောက်ပိုင်းတော့ NLD ခေပေါ့ NLD ခေမှာအဲလွတ်တော်တွေနီလန်နေနဲ့ကျွန်တော်တို့ပြင်နိုင်ခွင့်ရလာလိမ့်မယ်မေတော်စုမေစုကလည်းဒေါ်ဆန်းစုကြည်ကလည်းပဲမျိုးသားပြန်လဲရင်ရိုင်းစစ်ရေးဆိုတာနဲ့အားလုံးကိုဒီနေ့ထွေးထွေးနဲ့ရင်ကြီးလေးမှသွားတင်ပြရပြီးတော့ဆွဲခေါ်မပြင်ဆင်သွားမယ်ကျွန်တော်တို့ကလည်းအောက်ချေကနောက်လိုက်ကောင်းပိသခေါင်းဆောင်မှုကောင်းရဲ့နောက်လိုက်ကောင်းနေပိသဆိုတာနဲ့ပြသပြန်လဲရာစီရေကိုဥတီပြီးတော့ဂျန်နဲ့ဒီတော်တော်ကြီးဆိုးဆိုးရွားရွားတွေဇာတိတာပြပြနေတာတွေရဲတွေစသားတွေတွေ့တော့လည်းပဲကျွန်တော်တို့ကဒီနေ့ထွေးထွေးနဲ့ပြောဆိုဘုံကြီးထွက်ချီဘုံကြီးထွက်ချီနဲ့မပြောင်းလဲလည်းပြင်အခုဆိုရင်အစိုးဆုံးကိုရောက်ရှိခဲ့ပြီဖြစ်ပါတယ်အစိုးဆုံးဘယ်လောက်ထိရောက်လဲဆိုတော့ခေတ္တကမနေ့ကတင်လာတဲ့သတင်းကိုကြည့်ရင်ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်လောက်ကကျွန်တော်တို့တွင်တွင်ကျယ်ကျယ်ပြောလာတဲ့အခြေအနေတွေကိုအဲအခင်းဖြတ်ကြည့်ရင်လက်ရှိအချမ်းဖြတ် passive main online ရဲ့အဲဒီတတ်မတော်ပေါ့ကျွန်တော်တတ်မတော်လို့မသုံးနိုင်တော့ဘူးပြည်သူကိုရဲဆက်ဆက်တက်လောင်းအကြည့်လို့ကျွန်တော်ကတတ်မတော်လို့ကျွန်တော်ဆက်ပြီးတော့ကျွန်တော်ကတော့တတ်မှတ်လိုက်ပါပြီအဲ့တော့ဖက်စစ်အချမ်းဖက်တတ်မတော်ရဲ့အခြေအနေဟာခုဆိုရင်အစိုးဆုံးအခြေအနေကိုရောက်ရှိပါပြီဖြစ်ပါတယ်ဒီကနေ့ဆိုရင်ပဲဒီမိုးပြဲတို့ခရနီပြည်နယ်မှာဆိုရင်အပြင်းထန်တဲ့ရက်စက်တဲ့တခါမှမအတွေ့အကြုံမရှိဘူးတဲ့လက်နက်ကြီးဘုံဥစံကြီးတွေနဲ့ဒုံးပြန်ဒုံးနေနဲ့ပြစ်ပြီးတော့အမျိုးတွေကိုဖျက်ဆီးနေပါတယ်ကျွန်တော်ကြားရတဲ့တဲ့ရင်ကတော်တော်ကိုစိုးစိုးရွားရွားဒီမိုးပြဲတို့ဖိတ်ခုံလို့ဘက်ကိုစစ်ကြောင်းထိုးဖို့သူအထိအရန်နာနေတယ်